မင်္ဂလာပါရှင်ဂျက်ကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ဂျက်ပရိသတ်ကြီးရှင်အာကာသချဲ့ထွင်ခြင်းခေဦးကနေအခု20ရာစုအထိကျွန်တော်လူသားတွေဟာလူလိုက်ပါခြင်းမရှိတဲ့အာကာသရင်ပေါင်းများစွာကိုနေအဖွဲ့စီတစ်ခုလုံးကနေရအသီးသီးကိုပို့ဆောင်ခဲ့ကြပြီဖြစ်ပါတယ်ဂျိုရီလာရီရဲ့စိတ်လှရှားပွေရာဓာတ်ပုံတွေကိုလည်းကျွန်တော်လေးလာဖို့ရိုက်ယူပို့ဆောင်ပေးခဲ့ပြီဖြစ်တာကိုအားလုံးအသိဖြစ်ပါတယ်ကျွန်တော်တို့မှာအင်္ဂါဂျိုကိုလူသားတွေပို့လွှတ်ဖို့အစီအစဉ်တွေရှိနေရဲ့ရှင်နောက်ပြီးတော့ဂျူပီတာဂျိုရဲ့လရီစီကိုလည်းလူတွေပို့လွှတ်သွားအောင်မယ်လို့ရည်ရွယ်ထားတာရှိပါတယ်။ကျမတို့နေအဖွဲ့အစည်းတစ်ခုလုံးကိုရှာဖွေဖော်ထုတ်မဲ့အစီအစဉ်တွေဟာအလုံးမဲစိတ်လှုပ်ရှားဖို့ကောင်းလွန်နေမှာမဟုတ်ပါလား။အဲ့ထက်ပိုပြီးတော့ကြီးမားတဲ့ရည်မှန်ချက်ကတော့ကျမတို့နေအဖွဲ့အစည်းရဲ့အပြင်ဘက်ကလူနေထိုင်လို့ရမယ့်ဂျိုကဘာတွေကိုရှာဖွေနေရပဲဖြစ်တယ်ရှင်။ဒါဟာတကယ်ကိုစိန်ခေါ်မှုအကြီးကြီးတစ်ခုပါ။ဘာဖြစ်လို့လဲဆိုတော့အခုကျမတို့အာဂါသရှင်တွေပို့နေနိုင်တဲ့နေအဖွဲ့အစည်းအတွင်းကဂျိုရီလာရီနဲ့ကျမတို့ကဘာကြားအကွာအဝေးဟာနေအဖွဲ့အစည်းအပြင်ဘက်ကဂျိုရီနဲ့ကဘာကြားအကွာအဝေးနဲ့ရှင်လိုက်မယ်ဆိုရင်တော့ဘာမှကိုမပြောပါတော့တဲ့အကွာအဝေးတိတိလေးပဲရှိတာပါသူတို့စီကိုရောက်ဖို့ဆိုရင်ကျမတို့ဟာနောက်ဆုံးပေါ်အာဂါသခီးသောစနစ်တစ်ခုလိုမှဖြစ်ပြီးတော့အဲ့စနစ်ဟာဆိုရင်အာဂါသရှင်မှုတယောက်အတွက်တင်းတင်းမြတ်တဲ့အချိန်တစ်ခုအတွင်းမှာပဲသွားခြင်းနဲ့နေရာကိုရောက်အောင်စွမ်းဆောင်ပေးနိုင်ရပါမယ်ကဲအဲ့လိုစနစ်တစ်ခုကျမတို့မှာရှိနေပြီဆိုပါစို့ကျမတို့ဘယ်ကိုအရင်သွားကြမလဲလော့ဂျစ်ကြကြတွေးကြည့်မယ်ဆိုရင်တော့ကျမတို့နေအဖွဲ့အစည်းကိုစွန့်ခွာပြီးတော့ပထမဆုံးသွားရောက်လေးလာတဲ့နေရာဟာကျမတို့နေတဲ့အနီးဆုံးကျဲတစ်ခုဖြစ်တတ်ပါတယ်အဲ့ဒီအနီးဆုံးကျဲဘာမှလဲဆိုတာကိုတော့ကျမတို့သိကြပါတယ်ညကောင်းကင်ရဲ့တောင်ဘက်အချမ်းကျဲစုတစ်ခုဖြစ်တဲ့ Santorus ဆိုတဲ့ကျဲစုမှာကျမတို့ဟာကျမတို့နဲ့အနီးဆုံးကျဲကိုရှာတွေ့နိုင်ပါတယ်ပြောရရင်အနီးဆုံးကျဲဟာတစ်လုံးနဲ့တောင်မဟုတ်ပါဘူးရှင်၃လုံးအောင်ရှိနေတာဖြစ်ပါတယ်။အဲ့ဒီကျဲ၃လုံးဟာဆိုရင်တော်တော်လေးနီနီကက်ကက်တည်ရှိနေကြတာပါ။အဲ့ဒီကျဲ၃လုံးစနစ်ကို Alpha Centauri စနစ်လို့ခေါ်ရရှင်။အဲ့ဒီကျဲ၃လုံးထဲကမှကျမတို့နေတဲ့အနီးဆုံးကျဲကို Proxima Centauri လို့ခေါ်ပါတယ်။အဲ့ဒီကျဲဟာတခြားကျဲ၂လုံးနဲ့ Dressway အပြန်အလှန်တက်ရောက်နေကြပါတယ်။နောက်ထပ်ကျဲ၂လုံးကတော့ Alpha Centauri A နဲ့ Alpha Centauri B လို့ဖြစ်ပါတယ်။ကဲသူတို့ဟာကျမတို့နေတဲ့အနီးဆုံးတော့ဟုတ်ပါပြီ။ဘယ်လောက်နေရလဲ။ကျမတို့ထင်ထားသလိုအရန်နီနီလေးတော့လည်းမဟုတ်ပြန်အောင်ရှင့်အခုလောလောဆယ်ကျမတို့ပိုင်ဆိုင်ထားတဲ့ဒီအမြန်ဆုံးအာကာသရှင်ရဲ့အမြန်နှုံးနဲ့ဆိုရင်တော့မှသူတို့စီကိုရောက်ဖို့ဟာနှစ်ပေါင်း9000ကျော်ကြာပါလိမ့်မယ်စကြဝဠာအတွင်းအမြန်ဆုံးဖြစ်တဲ့အလင်းရဲ့အမြန်နှုံးနဲ့ဆိုရင်တော့အဲ့ကိုရောက်ဖို့၄နှစ်ကျော်ကြာပါမယ် Proxima Centauri ဟာအလင်းနှစ်4.23အကွာအဝေးမှာရှိပြီးတော့ကျန်တဲ့ကျဲနှလုံးကတော့အလင်း4.32နဲ့4.39အကွာအဝေးတွေမှာရှိနေကြရဲ့ရှင့်ဒါပေမဲ့အပေါ်မှာပြောထားတဲ့အတိုင်းပေါ့နော်ကျမတို့ဟာပို့ပြီးတော့အစင်းမြင့်တဲ့အာကာသကြီးသွားလာရေးစနစ်တစ်ခုကိုတီထွင်နိုင်ခဲ့မယ်ဆိုရင်တော့လူသားတယောက်ရဲ့တက်တန်အတွင်းမှာပဲအဲ့ဒီကိုရောက်အောင်သွားဖို့ဖြစ်နိုင်ချေရှိပါတယ်။ဒါဆိုရင်ကျမတို့အဲ့ဒီကိုရောက်ရင်ဘာလို့ရှာကြမလဲ။ဘာလို့ကြမလဲ။တေချာတာကတော့ကျမတို့နဲ့အနီးဆုံးဖြစ်တဲ့ Proxima Centauri ကျဲစီကိုအရင်ရောက်သွားမှဖြစ်ပါတယ်။အဲ့ဒီကျဲလေးကတော့မှိန်ပြပြကျဲနီပုလေးဖြစ်သလိုအပူချိန်လဲတိတ်ပြီးတော့မများတဲ့ကျဲလေးဖြစ်ပါတယ်။သူ့ရဲ့ Dread 2ဟာကျမတို့နေရဲ့စနေရခိုင်နှုန်းလောက်တာရှိပြီးတော့သူ့ရဲ့အချင်းဝက်ကလည်းနေရ15ရာခိုင်နှုန်းလောက်တာရှိပါတယ်။သူကို Proxima Centauri B လို့နာမည်ပေးထားတဲ့ဂျိုတလုံးကလှည့်ပတ်နေရဲ့ရှင့်။အဲ့ဂျိုလေးဟာကျမတို့နေအဖွဲ့အစည်းအပြင်ဘက်ကကျမတို့နဲ့အနီးဆုံးဂျိုဖြစ်ပါတယ်။ဂျိုလေးဟာအကြမ်းဖျင်းကဘာနဲ့အရွယ်အတူတူလောက်ပါပဲရှင့်။သူ့ရဲ့ကျဲကိုလှည့်ပတ်နှုန်းကတော့အလွန်မြန်ဆန်ပြီးတော့ကဘာရဲ့17ရက်တာကြာပါတယ်။သူရဲ့ကျဲကိုလှည့်ပတ်နေရအကွာအဝေးဟာ 0.05 AU ဒါရှိရမလို့ဒါဟာကဘာနဲ့နေနေကြအကွာအဝေးရဲ့900ခိုင်နှုန်းမျှပဲရှိနေရဖြစ်ပါတယ်။သူဟာကျဲနဲ့အလွန်နီးကပ်နေပေမဲ့ကျဲကိုယ်တိုင်ကသေးငယ်ပြီးတော့တခြားကျဲတွေအများစုထက်အေးတဲ့အတွက်အဲ့ဂျိုလေးဟာကျဲစနစ်ရဲ့တက်ရှိတွေရှင်သန်မှုတင့်တင့်နဲ့ဆုံးအတွင်းမှာရှိနေရမလို့ဂျိုလေးပေါ်မှာရေဟာအရေးအခြေအနေနဲ့တည်ရှိနေနိုင်ပါတယ်။တိတ်သီးစာတွက်ချက်မှုတွေအရာပေါ့နော်။သူ့မှာကကြောက်ဆောင်ထူတတ်တဲ့ဂျိုမျက်နှာပြင်ပုံရှိပုံရပါတယ်။ဒီဂျိုလေးဟာနေအဖွဲ့အစည်းပြင်ပမှာလူသားတွေခြေချနိုင်မဲ့ပထမဆုံးဂျိုလေးဖြစ်လာနိုင်တယ်ရှင်ဂျိုမျက်နှာပြင်အပူချိန်ကတော့ဂျိုရဲ့ဝင်ရိုးပေါ်လဲပတ်နှုံအပေါ်မူတည်လို့နေပါတယ်အဲ့တော့ကျမတို့မှာဖြစ်နိုင်ချေမော်ဒယ်နှစ်ခုရှိနေရဲ့ရှင်ပထမမော်ဒယ်မှာတော့ဂျိုရဲ့ဝင်ရိုးပေါ်လဲပတ်နှုံဟာကျဲကိုလဲပတ်နှုံရဲ့သုံးပုံနှစ်ပုံလောက်ရှိနိုင်ပြီးတော့ကျဲကလာမဲ့အပူဟာဂျိုတစ်ခုလုံးကိုချောမွေးစွာပြန့်နှံ့သွားနိုင်ချေရှိပါတယ်ဒါပေမဲ့ဂျိုရဲ့တစ်ဖက်ချမ်းဟာအမြဲတမ်းကျဲဘက်ကိုမျက်နှာမူထားတဲ့ Tidalock ဆိုတဲ့မော်ဒယ်တစ်ခုလည်းဖြစ်နေနိုင်ပါတယ်အဲ့လိုဆိုရင်တော့ဂျိုဟာတချမ်းနဲ့တချမ်းအပူချိန်တူမနေနိုင်တော့ပါဘူး။တချမ်းကတော့ပူပြင်းတောက်ပပြီးတော့တစ်ဖက်ချမ်းကတော့မှောင်မဲအေးဆက်နေနိုင်ပါတယ်။ဒါကြောင့်ဒီအချက်ဟာဂျိုပေါ်မှာတက်ရှိတွေရှင်နိုင်မရှင်နိုင်ဆိုတာရဲ့အဓိကတောချက်ဖြစ်နိုင်ပါတယ်။
ဂျိုရဲ့လေရူတွေကလည်းစဉ်းစားစရာအချက်တစ်ချက်ပဲဖြစ်ပါတယ်ရှင့်အဲ့တော့ဟာဂျိုရဲ့တန်လိုက်ဆက်ကွင်းအားဘလောက်ပြင်းလဲဆိုတဲ့အပေါ်မူတည်နေပါတယ်တန်လိုက်ဆက်ကွင်းအားပျော့နေတယ်ဆိုရင်တော့သူ့ရဲ့လေရူဟာကျယ်ရဲ့ဒဏ်ကိုခံနိုင်ရှိမှာမဟုတ်ဘဲနဲ့ပါလွာပျောက်ွယ်သွားနိုင်ပါတယ်တန်လိုက်ဆက်ကွင်းအားကောင်းမှသာသူ့မှာလေရူတစ်ခုရှိနေမှာဖြစ်ပါတယ်လာမယ့်နှစ်တွေမှာလည်းကျွန်တော်တို့ဒီဂျိုကိုမျက်ခြေမပြတ်လေးလာသွားကြအောင်ပါပါဒီဂျိုအပြင်အဲဒီကျမတို့နဲ့အိမ်နီးချင်းကျေမှာ Proxima Centauri C ဆိုတဲ့နောက်ထပ်ဂျိုတစ်လုံးရှိနေနိုင်ပြန်ပါတယ်။သူကတော့ကျေကို 1.5 AU အကွာကနေလှည့်ပတ်နေရလို့ယူဆရပြီးတော့ Proxima Centauri B နဲ့ရှင်တော့တော်တော်လေးကွာဝေးတဲ့နေရာကနေလှည့်ပတ်နေရတာပါ။သူရှိကြောင်းတသက်တချို့တော့ရှိပြီးပြီဆိုပေမဲ့တတိကျအတီးပြုတ်နိုင်မှုအတွက်ကြတော့ဒီထပ်ပို့ပြီးတော့တိကျတဲ့တသက်တွေအချက်လက်တွေကိုရှာဖွေနေကြတော့မယ်ဖြစ်တယ်ရှင်။ပြီးရင်တော့အဲ့ဒီကျဲကိုလှည့်ပတ်နေတဲ့ပုံမုတ်ကွင်းကြီးနှစ်ကွင်းကိုတွေ့ရမှာဖြစ်ပါတယ်။တကွင်းကတော့ AU1 နဲ့4ကြားမှာတည်ရှိနေပြီးတော့နောက်ထပ်တကွင်းကတော့30 AU အကွာမှာရှိနေရဖြစ်ပါတယ်။ကျမတို့ Proxima Centauri ကျဲကိုကြော်ဖြတ်လာပြီးရင်တော့တိတ်မကြခင်မှာပဲ Alpha Centauri A နဲ့ BC ကိုရောက်မှာဖြစ်ပါတယ်။ဒီကျဲနှလုံးဟာအလွန်နီးကပ်နေတဲ့ကျဲစုံတွဲစနစ်တစ်ခုဖြစ်ပါတယ်။သူတို့နှလုံးဟာတစ်လုံးကိုတစ်လုံးလှည့်ပတ်နေကြတာကြောင့်နှစ်ပေါင်း80ပြည့်တိုင်းမှာတစ်ချိန်အပြည့်လှည့်ပတ်မိကြပါတယ်။သူတို့ရဲ့ပတ်လန်းဟာဘဲဥပုံဖြစ်တဲ့အတွက်သူတို့ကြားကအကွာအဝေးဟာအများအားပြောင်းလဲနေတတ်ပါတယ်။ရေပုံရောက်ဆိုရင်တော့သူတို့ကျဲနှလုံးကြားအကွာအဝေးဟာကျမတို့နေတဲ့နက်ပကျွန်းဂြိုတို့ဒီပလူတိုဂြိုတို့အကွာအဝေးနဲ့အတူတူလောက်ပဲဖြစ်ပါတယ်။ဒီကျဲနှလုံးလုံးဟာဆိုရင်နေနဲ့အလွန်တူပြီးတော့ဒရက်ထူရောအရွယ်အစားပါတူကြပါတယ်။ဖြစ်နိုင်တာကတော့ဒီကျဲရီမှာလည်းသူတို့ကိုလှည့်ပတ်နေတဲ့ဂြိုတွေရှိကြမှာပါပဲ။ကျဲတစ်လုံးတည်းကိုမဟုတ်ဘဲနဲ့ကျဲနှလုံးလုံးကိုလှည့်ပတ်နေတဲ့ဂြိုမျိုးတောင်ရှိနိုင်ပါတယ်။ရှိနိုင်ကြီးအလွန်များရဲဆိုပေမဲ့လေဒါကတက်တည်မရှိသေးတဲ့အတွက်ပေါ့နော်အခုချိန်မှာတော့အတိအကျတော့မပြောနိုင်သေးဘူးရှင့်ခုလောလောဆယ်ရှိနေတဲ့အချက်လက်တွေအများဆိုရင်တော့ Proxima Centauri B ဟာစိတ်ဝင်စားစရာအကောင်းဆုံးပဲဖြစ်ပါတယ်ကျမတို့တွေအဲ့ဒီဂျိုပေါ်မှာအခြေချနေထိုင်နိုင်ဖို့ဖြစ်နိုင်မှာမလားဒါတော့ပြောဖို့ခက်နေသေးရဲ့ရှင့်သူဟာကျဲနဲ့အလွန်နီးကပ်နေတဲ့အတွက်ပေါ့နော်ကျဲကထုတ်လို့တဲ့စွမ်းအင်မြင့်အမှုန်တွေနဲ့ဓာတ်ရောင်ကြီးတွေဟာဂျိုမျက်နှာပြင်ပေါ်ကိုအမြဲလိုရောက်ရှိနေနိုင်ပါတယ်အဲ့ဒီအမုံတွေရဲ့ပြင်းအားပမာဏကတော့နေကနေကျမတို့ကဘာစီထုတ်လွတ်တဲ့အမုံတွေထက်အစ2000လောက်ပိုပြီးများနိုင်ပါတယ်။အဲ့တော့လုံလောက်တဲ့အကာအကွယ်ဒါမရှိရင်တော့ဘလို့တက်ရှိမှအသက်ရှင်နိုင်မှုဆိုတာလည်းမလွယ်လှောက်ရှင့်။ဒါကြောင့်အဲ့ဒီနေရာမှာဘာတက်ရှိမှရှိမနေဘူးတော့ပိုပြီးများတယ်။ပြင်းထန်တဲ့ဓာတ်ရောင်ကြီးဟာတင်းငယ်အမှုစည်းဝါတက်ရှိတွေကိုတောင်ရှင်သန်စေမှာမဟုတ်ပါဘူး။ဒါပေမဲ့လည်းတကယ်အခြေအနေတွေဟာကျမတို့ထင်ထားတာနဲ့မတူတာလည်းဖြစ်နိုင်ခြေရှိပါတယ်။ကျမတို့ကိုယ်တိုင်တတိချာချာအာကာသယာဉ်တွေပို့လွှတ်ပြီးတော့မလေးလာနိုင်သေးသေးတော့ဘာကိုမှအသေးချာအပြည့်ပေးနိုင်မှာမဟုတ်ပါဘူး။ဒီနေ့နေ့မှာတော့ကျမတို့ဟာကျမတို့ရဲ့အိမ်နီးချင်းကျဲစနစ်တွေကိုတေချာနားလည်လာပြီးတော့သူတို့ရဲ့လိုအပ်ချက်တွေကိုဖော်ထုတ်နိုင်မယ်လို့မျှော်လင့်မိပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ကျမတို့ပထမဆုံးခြေချောက်ခွင့်ရနိုင်မယ်နေစကြဝဠာအပြင်ဘက်ကဂျိုအချောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ Channel ပရိသတ်ကြီးတို့အနေနဲ့ထပ်မံဖြည့်ဆွက်လို့ရင်တော့ comment ကိုသာလာရောက်ရေးသားပေးကြပါအောင်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးအထူးတင်ရှိပါတယ်ရှင်။